ဒီဗီဒီယိုမှာကျွန်တော်တို့ဘာကြောင့်ဆက်ပေးလေးလာမလဲဆို VRF VRF ကိုမှဒီမှာရှိတဲ့ customer 3 right customer 3နဲ့ဒီမှာရှိတဲ့ router 3 ਦੀ sorry router 3တို့ဆိုလို့ရှိရင် customer 3ကအစ်စ်ထပ်ပြီးတော့ customer 3တယောက်ရတယ်ဆိုပါတော့ right အဲ့လိုပြောတာ position လိုက်အဲ့တော့ကြားထဲမှာ customer 3နဲ့ router 3ရဲ့အချိန်မှာ RAM လဲဆိုတော့ EIGRP RAM AS number 33ဒါပဲဒီလိုရှင်းရှင်းလေးပဲ okay အဲ့တော့ C3 router 3ဟဲ့ကြည့်လာ show IP VRF okay အဲ့တော့ config ထားအောင် IP address sorry VF in the config ထားလိုက်နော် router 3 run IP VRF running VRF for C3 ပြီး RD value ကိုတက်မှတ်မယ် 3823အဲ့တော့ကျွန်တော်တို့တချို့ကလာလာမေးကြတယ် RD value သူတို့မတက်မှတ်မိလိုက်ဘူးအန်နာခောက်လိုက်တယ်ပြီးတော့ configuration ဆက်လုပ်သွားတယ်ဒါပေမဲ့အားလုံးက complete ဖြစ်သွားတယ် right pin နေလေထွက်တာပဲပေါ့နော်အဲ့တော့ RD value မတက်မှတ်ရင်ဘာဖြစ်မှာလဲပြဿနာမတက်သေးဘာမှမဖြစ်ဘူး RD value မတက်မှတ်ရင် right ဘယ်လိုပြဿနာတက်မှာလဲဆိုထပ်ပါတော့1118မှာ101 2.1 select 24 select 24 okay ဒီနေရာမှာ RD value မတက်မှတ်ဘူးဘာမှမဖြစ်ဘူး right ဘယ်လိုနေရာမှာဖြစ်မှာလဲဆိုတော့ဒီကောင်ဒီ slash 16နဲ့လာတယ်ဆိုပါတော့ okay ဒီကောင်ကလည်း slash 16နဲ့လာမယ် C1 နဲ့ router 3 C2 နဲ့ router 3လာတဲ့ချိန်မှာဖြစ်လဲဆိုတော့ 191.1.2 ကလာမှာ2ကဆင်းလာမှာဒီဘလောက်လဲဆို 1.0 နဲ့ဆင်းလာမှာ oh sorry 0.0 slash 16နဲ့ဆင်းလာမှာโอเค 0.0 slash 16နဲ့ဆင်းလာ 191.0.0 ပေါ့โอเค 2 ကလည်း 191.0.0 slash 16နဲ့ဆင်းလာမှာအဲ့မှာတော့တွားပြီးပြဿနာစတက်ပြီအဲ့တော့3တော့ဆိုလို့ရှိရင်အဲ့မှာ IP address address တွေ network တွေအကုန်ရောပေါ့ဘီအဲ့တော့အဲ့ပြဿနာကိုဘယ်လိုရှင်းမလဲဆိုတော့ RD value သတ်မှတ်လိုက်ခြင်းအမြင်ဘယ်လိုဖြစ်သွားလဲဆိုတော့ဒီ address 191.0.0 ဟောဒီလာတဲ့ 0.0 ဒီ RD value ဖြစ်တဲ့13:1မှာရှိတာပါလားဒီကောင်ဒီ RD value define လုပ်ထားတယ် 3:2 okay အဲ့ဒါဆိုလို့ရှင် VR for C2 ဒီလိုမျိုးမှာရှိရပါလားဆိုပြီးတော့သူကသိတယ် okay အဲ့လိုမျိုး define လုပ်ပေးထားတယ်ကောင် RD value အဲ့တော့ RD value ကပြဿနာမတက်ဘူးဆိုလို့ရှင်ဘာမှမဖြစ်ဘူးပြဿနာတက်တယ်ဆိုလို့ရှင်ကျွန်တော်တို့ RD value နဲ့ပြန်ပြီးရှင်းမှရမှာပေါ့နော် okay အဲ့တော့ RD value ကအဲ့ဒါလို့ရှိရင်ပြဿနာတက်မှသုံးနေလို့ဆိုရင်ရလာလို့ပြောရတာပဲဒါပေမဲ့ RD value မသုံးတဲ့နေရာတော့မရှိဘူးနော် RD value က define လောက်ကိုလောက်ပြီးသင်နေပေါ့ဟုတ်โอเคကျွန်တော်ဆက်ပြီး copy လုပ်အောင်အဲ့တော့ interface for ethernet 2.0 IP VR for VR for C3 ပြီး IP address 10.0.33.3ဒီတူတဲ့ loopback 3တခုတော့ဖိုင်လိုက် IP VR 4 C3 ဒီကောင် 33.3 လို့ပြလိုက် 1 လို့ပြလိုက်နော်လို့ရှင်းထား show IP VR ကြည့်လို့ရှင်ဒါသက်ဆိုင်တဲ့ interface တွေအကုန်လုံးသက်ဆိုင်တဲ့ VRF တွေရောက်ပါဘူး Okay အဲ့တော့ ENGRP server ကို customer 3 ဘက်က run ရမယ့် ENGRP ကသူရပုံမှန်တိုင်းပဲ customer 3ကကျွန်တော်ဘာမှသိရမလို့ run on run UI လောက်ကိုကျွန်တော်ကြည့်လိုက်အောင် Okay VRF sorry customer 3ရမှာ ENGRP run UI အဲ့တော့ router 3ဘက်ကနေမှာ config လောက်ပေးအောင်နော် router ENGRP 33 okay to the VRF ခွဲထားတာပြတဲ့ကြောင့်ကျွန်တော်ကြိုင်းသွားလို့မရတော့ ENGRP 33ရောက်လာမယ်ပြောလို့ရှိရင် IP VRF oh sorry address family ဝင်လာမယ်နော် address family IPv4 VRF ပြောလို့ရှိရင်သူရ VRF for C3 ဆိုပြီးတော့ ENGRP ကိုဒီ VRF for C3 ဆိုတဲ့ address family ရထည့်လိုက် sorry ဒီ VRF for C3 ဆိုတဲ့ address family ဝင်လိုက်မယ်ကျွန်တော် okay ပြီးတော့မှ network 10.0.33.0 ဒီသူရဲ့နာမည်ပြ1.0.33.0 255 okay node summary
ဆိုရင် show ip route PIGRP တော့ကြည့်လိုက်မမြင်အောင်ဘယ်လိုကြည့်ရမလဲ show ip route VRF VRF for C3 VRF မတက်လာသေးဘူးခေါ့ PIGRP မတက်လာသေးဘူးကျွန်တော်ခဏဆောင်လာဟုတ်ကျွန်တော်အမ autonomous system နောက်တစ်ခါထပ်ထည့်ဖို့ကြံပါရစေ။အဲ့တော့ sorry ကျွန်တော်ပြန်ပြပေးမယ်နော်။ coffee ဒီမှာရေးလိုက်တာကောင်းပါလား။နော်။ ENGRP ရောင်းနေပုံလေး coffee ဒီ coffee ဒီ router ENGRP 33 the address family IPv4 VRF ဒီကောင်းပြီ VRF for C3 ထဲမှာထည့်လိုက်ပြီ။ okay ပြီးရင်autonomous system 33 okay အဲ့တော့ ENGRP 33ကို autonomous system နံပါတ် 33 ကိုထပ်ပြီးကျွန်တော်သတ်မှတ်ပေးရမယ်ပြီးသွားတော့မှ network 10.0.33.0 0.0.0.0 တော့ core network တွေဖြစ်တဲ့ 255 okay အဲ့တော့သူရဲ့ configuration နေဒါကျွန်တော်ခုနကနည်းနည်းရှုပ်သွားမှသူကျွန်တော်ဒီမှာပြန်ပြီးရေးပေးတာ ENGRP 33ပြီးတော့ address family error family ကျွန်တော်ဝင်နိုင်မယ်ပြီးတော့လို့ရှိရင် autonomous system number ဆိုပြီးတော့သူရဲ့ autonomous system number ဖြစ်တဲ့33ကိုကျွန်တော်ပြန်ရေးပေးရတယ်ဒီမှာရှိ33ကိုပြန်ရေးတယ် okay ပြီး node summary ပြန်ပြီး copy လုပ်တော့โอเค node တော့ဆက်ကြည့်ပါနော်အဲ့တော့မအရရပြီးအပ်ပါပြီဟမ်အဘာကြောင့်လဲဆိုတော့ဒီမှာကျွန်တော်ခုနကဒီမှာ autonomous system မှာထပ်ထည့်ဖို့ကြံခဲ့လို့တော့ show ip route vrf vrf for c3 ကြည့်လိုက်ရှင်သူ ENGRP တက်နေပြီအဲ့တော့3ကနေပြင်ကြည့်လို့ရှိရင် 191.3.1 ping okay နော်ရပါပြင်လို့ထပ်သွားပြီဒီမှာ okay ဟိုတကြောင်ကြာနေတော့ကျွန်တော်နည်းနည်းလေးရှုပ်သွားတယ် sorry နော် okay အားဆိုလို့ရှိရင်အဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အားဆိုရင်နောက်ထပ် video ကြာမှာတည်ပါ